ဝင်လာတော့မြင်ရင်းကျမှာအရင်ဝင်နေပြီစိတ်မကောင်းရဖြစ်မိဒါပေမဲ့သူဒီဟာကိုလူနေတာတွေ့တဲ့ပီတိတွေဖြစ်မှာပေါ့နော်ဟုတ်တယ်အဲ့ဒီပဲလေပြောရှင်ပါတယ်လေပို့ပြီးတော့ပီတိဖြစ်မိပါတယ်။ဘာလို့လို့လဲဆိုတော့လေသူတို့မှာဒါအရင်မော်လည်းကဘုံကြီးဆုံးကတ်တည်းရယ်တန်ဃာကြီးဆုံးကတ်တည်းရယ်ဟုတ်ကဲ့အိမ်မှာတန်ဃာကြီးဆုံးကတ်တည်းရယ်တန်ဃာကြီးဆုံးကတ်တဲ့ဟိုတော့အိမ်နီးနာချင်းတွေကိုလည်းဟိုဝင်လာတယ်အဲ့လိုတွေအမှုလေးရှိတော့ပြောအမကေရမှာဝန်ထမ်းနေတဲ့ကလေးတွေတွေ့ဆိုပြီးတော့လည်းချက်စီသမင်းတွေပို့ပေးတယ်ပို့ပေးတယ်ပြောဒါကတော့ဒီမှာလူ1500စာပေါ့လူပေးတာပေါ့ချက်စီသမင်းနဲ့ရေခဲမုံနဲ့ဟာตัวปูซาแล้วตัวอม่าเลยด่านี้กูแค่หลุดจริงเลยเออดีไปတော့အဓိကတော့ခိုင်နေမိကိုကျေးဇူးတင်ရမှာเนาะဒီစင်းပေးတော့မျိုးရင်းတွေကိုမျိုးရင်းတွေကိုကျေးဇူးတင်ရအမဟိုအမဖေကြီးကတော့အမလို့ကျေးဇူးဆက်မယ်ဆိုရင်တော့ဆက်လို့မကုန်ပါဘူးခုရတော့အနီးကကျေးဇူးဆက်ခွင့်ရတာပေါ့အတူတူတော့သမီးလည်းဖြစ်တယ်သူ့ရဲ့တောင်းဝင်ကတော့အကုန်ကြေးပါတယ်အမားတို့တွေဆိုလို့ရှိရင်တော့ဒါအမားတို့ဟိုအဖေကြီးတွက်ဆုံးမိသွားတဲ့အချိန်ကြတော့မှကုသိုလ်ကောင်းမှုလေးတွေတော့နိုင်တလောက်လေးပေါ့နော်အမားတို့လုပ်ပေးတာပေါ့ကျန်တော့အဖေကြီးရဲ့ကျေးဇူးကသိဆုံးသွားတာတော့မှအဖေကြီးကအမအပေါ်မှာကျေးဇူးပြုသွားတယ်အမျိုးတွေနဲ့ပြန်စီပြောင်းလုပ်ပေးသွားတယ်အန်တီကပေါ့နော်ဟိုအန်တီရဲ့ဘဝတစ်ခုလုံးမှာအန်တီတို့တာမီရဲ့ဘဝတစ်ခုမှာအန်တီသူ့ရဲ့တဘဝင်လာတော့မြင်ရင်းကျမှအရင်ဝင်နေပြီစိတ်မကောင်းရဖြစ်မိဒါပေမဲ့သူဒီဟာကိုလူနေတာတွေ့တဲ့ပီတိတွေဖြစ်မှာပေါ့နော်ဟုတ်တယ်အဲ့ဒီပဲလေပြောရှင်းပါလေအဲ့ဒီပဲလေအန်ဒီကပေါ့နော်ဒီလိုသူကလည်းဒီလိုပရဟိတလုပ်ဖို့သူကလုပ်ခဲ့တဲ့လူတယောက်ပဲအဲ့ဒါမျိုးတွေသူကကျွေးမွေးခြင်းလားစိတ်ရုံဝမှာတော့မှဒီမွေးနေ့အတွက်ကိုသူကအလူလုပ်တယ်အဲ့ဒါမျိုးတွေလုပ်ခဲ့အဲ့ဒီစိတ်ကမှရုပ်ပြည့်စိတ်မကောင်းဖြစ်သွားတယ်ဒါပေမဲ့ဒါတွေအားလုံးဒါပေါ့နော်ဟိုသူ့အတွက်ဟောကိုယ့်ရဲ့ပီတိလေးနဲ့သူ့ပုံမှန်ဟိုထပ်ပြီးတော့ကုသိုလ်ကောင်းမှုတွေလုပ်လိုက်ရတဲ့အတွက်ပြန်ပြီးတော့မမြင်ရတော့သိနိုင်ကြပါမယ်မအားလို့ငယ်တော့ဆိုရင်ဖခင်လိုက်တဲ့လူတွေမှာလက်လိုက်စားပျော်တာပေါ့နော်အဲ့လိုမျိုးတွေဆိုတော့အဲဒါဆိုလို့ရှိရင်ပထမတော့သူတို့အဖေကိုကူးရလို့ဆိုရင်ဒါတီးသွားတယ်ပဲသူတို့စိတ်ထဲမှာမှတ်ယူထားအချိန်ဒီပဲသူကိုတီးရဝင်ဝင်လိုက်တဲ့အချိန်မှာဒီဟာအော်ငါတို့ကကွယ်လွန်သွားလို့ဆိုတော့အဲ့ဒီဝင်လိုက်တဲ့အချိန်မှာစိတ်မကောင်းပြန်ဖြစ်သွားတာပေါ့နော်ဒီပါပါနော်ကျွန်မနေလာပြီးရဒီမှမရှိတာလေခရီးခွေးတူတော့ဒီမှာတော့တီးဖတ်နေလို့ဆိုမှာကျောင်းဆောင်လို့ဒီရောက်တဲ့ခါကျတော့ဒီတော့ဒီမှာမှာခတ်တယ်။ဒီရောက်ပြီးတော့အရင်လာခင်ရဆက်အရင်ကြည့်ကြတာတော့မဟာရမြူလာချုပ်ပြလိုက်တော့ဘာလို့လဲမသိဘူး။ဟုတ်ကဲ့။ဘာလို့ပြရမလဲ။ဟာဟာပြရမယ်။ပြရတယ်ဒီခါမှာရှိတာတော့ဆောင်းတဲ့ကောက်ချက်မှာမြေသားမကောင်းလဲ။
တော့ဒီစကားမပြောနိုင်ဘူးလို့ရှိတယ်။ဘာမပြောနိုင်ဘူးဒီမှာလာပြီးရဲ့မျက်စိလာလို့ရှိတယ်။အာမားလား။ချောက်ချာ။အဲ့ဒါလည်းလူတိုင်းကိုလက်ကလေးနဲ့ပြရတယ်ဆိုတာ။ပြေးချင်တယ်သူတို့ကမယူပါဘူး။ဟုတ်ပါဘူး။ပြေးနေတယ်။အဲ့လိုပြေးချင်တာအရင်ပဲ။ချိန်တော့အခုဘာပြောရမလဲ။ပြောနေတာဒီကဘာဆိုင်တော့လက်ကလေးတော့ချောက်ပါ။ဘောရဘာသာအရာအများနဲ့ကြုံရင်ကြုံသလိုရုပ်ဖြစ်သွားမှာပဲအလူတန်းဆိုတာလေဒါကတော့နှစ်ပြောပြောမယ်လာပြေတို့နှစ်ပြေတို့ဒါမျိုးတွေနဲ့အဲဒါတွေကအမားတို့ကကုသကောင်းမှုကဆက်နေကြမှာပဲလေပြီးတဲ့အခါကျတော့ဘယ်အလူတန်းတွေလည်းပဲလှုပ်လှုပ်ပါပဲလှုပ်လှုပ်ခေါင်းစည်းရတော့ပြောင်းသွားတာပေါ့နော်အတညာတော်ကြီးမြေခံရနေပြီးတော့မှအရှိမကွန်းစားကွန်းပင်နေတော့ပို့သွားအဲ့ဒါလေးတစ်ခုဖြစ်သွားတာစိတ်မကောင်းသူတော့ဟိုကိုရဲ့နေမှာပေါ့နော်သူတို့ဖရန်ပါတာအနေနဲ့နော်ဟို memorial service အောင်းဝေးပွဲစူတောင်းစူဝေးအဲ့ဒီ WMC မှာပဲကိုရဲ့နေမှာကျင်ပမှာပါခင်ဗျာရှမ်းစာကြိုက်တယ်လေရှမ်းစာကြိုက်တယ်ရှမ်းသမီးတွေရှမ်းသမီးတွေမှာအော်အရင်စိတ်ကြမ်းပါလေသူတို့ခင်ဗျာလေဟိုတချို့လည်းဟိုစားနေတော့မယ်လို့ရှိမယ်တချို့လည်းစားကြည့်လို့လားဘလို့ပဲဖြစ်ဖြစ်သူတို့စားနေတာတွေ့ရတယ်အရန်စိတ်ထမပြောမပြနိုင်ဘူးဖြစ်ဖြစ်ဖြစ်နေတယ်မမလို့ကနေပါမလို့အောင်နေနေဖြစ်တာပေါ့မအတူအနေကိုဆိုလို့ရှိရင်တကယ်တော့မှလုံးနေခုခုနေလာဆိုတော့စိတ်သာစိတ်သာရင်လူကလည်းအရန်ပေါ့နော်စိတ်ထမဟုတ်ကြောင့်တော့ကောင်းမွန်တယ်ညာလေအဲဒီလာလဲဆိုတော့စီစီတို့ကဟိုကနေနမကတော့အမရှိတော့ဒါတိုင်းနဲ့ပုံနိုင်တာဟိုသူနဲ့ service မှာလဲအမရဲ့ဟိုဒီလိုလာနေအားကြီးမားတော့လုံနေကြဆိုတော့ပြီးတော့ကိုယ့်အဖေကြီးဆိုသူများအားတွေလုံတာတဲ့ကိုယ့်ရဲ့အဖေကြီးဌာနေကြတော့ခံစားမှုကွာသွားတာပေါ့နော်ခံစားမှုကဒါကြတော့ပီတိလည်းဖြစ်တယ်ဝမ်းလည်းနည်းတယ်မအဲ့ဘယ်လေသူ့အပေါ်မှာပတ်မိုးခဲ့တာတွေအတွက်သူကခုခင်လို့တက်နိုင်တဲ့ဘက်ကသူဂျေဆုဆက်တာပေါ့နော်အဲ့လိုမျိုးနဲ့ပေါ့နော်ဟိုမားတို့ကတားမိကြတော့ရွှေတော်ကြီးတစ်ခုပြိုလဲသွားတယ်ခံစားရတာပေါ့နော်ခုခုနတက်တက်ပုံတွေ့လိုက်တဲ့ခါကျစိတ်ထဲမှာတော်တော်လေးအော်သူတကယ်မရှိတော့ပါလားသူဒီမှာသူ့အတွက်ကိုလုပ်ပေးနေရတာပဲလို့ဆိုတော့အဲ့ဒီအတွေ့တွေဝင်လာပြီးတော့စိတ်ထဲမှာစိတ်ကြီးကြိုက်သွားနောက်တော့လေဒီမှာကိုယ်ရေးစားနေတောက်နာတွေ့ရောပြန်ပြီးတော့ပြောပါဘူးအော်အမတို့ဒါကိုပေါ့နော်ခင်ကြီးကိုရည်စူးပြီးတော့လူတဲ့အလူလေးမှာခုနဲ့သားသမီးဒီကိုအလူခွင့်ရတဲ့အတွက်အရန်ဝမ်းတာပီတိဖြစ်မိပါတယ်အာဒီညီမလေးနဲ့အတော်ကလည်းအဲစိတ်မကောင်းခြင်းများစွာတွေကနေပီတိတွေဖြစ်ခွင့်ရခဲ့ပါတယ်အဲ့အတွက်လည်းအကြည့်ရှုနေသူအားလုံးလည်းကျေးဇူးအများကြီးတင်ပါတယ်။အကောင်းလုံးကဟုတ်ကဲ့အပူပင်တော့ကရင်လည်းဖြစ်နေတဲ့အချိန်မှာကြောတာဆိုတာအပြုတ်မှုတွေအဲဟိုပေါ့နော်မြေမတော်တာတွေရှိလို့ရှိရင်လည်းခွင့်ရကြပါနော်။ဟုတ်နော်ခွင့်လို့ပေးပါလို့တောင်းပါပါတယ်ဟုတ်ကဲ့။အဲကျေးဇူးအားပေးတဲ့ပေးတတ်ကြီးတဲ့အခုလိုပေါ့ဆက်ရောက်ကိုတက်မှတ်ချင်တာဒီလိုပဲပေါ့နော်ဟိုဒီလိုခံစားချက်တွေဖြစ်လာရင်ဒီလိုအလူတန်းလေးနဲ့ဓာလေးနဲ့ဒီလုံနိုင်တဲ့ဓာလေးဆိုရင်ပို့ပြီးတော့အဲ့စိတ်ထဲမှာဟိုဒီပျော်ရွှင်မှုတွေရလာပြီးပြီးဖြစ်လာပါတော့เนาะလူရဲ့လုံနိုင်ကြပါစေလုံနိုင်ပါပါအားလုံးလည်းเนาะ